Brady အဲ့ပုံစံခဏခဏဖြစ်နေရင်ကိုစားတို့ဘာဆက်လို့ရမလဲဆိုတော့ရင်ဆုံး brace ပေါ့နော်ကောင်းကောင်းစီရမယ် brace မျိုးစားမန်စီအနေများရင်နောက်ပြီးတော့ brace shoe ပါမပါပေါ့နော် brace shoe ပါတဲ့ခါကျရင်လည်းဒီ YC တွေကပူတာမြင်ပါတယ်အကြောင်း brace shoe တွေဒီအထူပါကိုစစ်ခိုင်းလဲဆိုတော့ brace shoe ပါတဲ့ခါတော့တန်ချင်းပုတ်တဲ့ခါကျတော့ဒီရဲ့ brace တွေရဲ့ binding point ပေါ့နော် binding point ဆိုတာကျတော့ကိုစားတို့ဒီ brace စီမှာလည်းတော့ရေလိုပဲစူတဲ့အမှတ်ရှိရောဘယ်လောက် degree ဆိုရင်စူမယ်ဘယ်လောက် degree ဆိုမစူဆိုတာလည်းရှိရပါတော့အဲ့လိုပဲအဲ့ဒီရဲ့ brace စီစူမှတ်ဆိုတာဥမာတို့က brace စီက .1 .2 .3 .4 ပေါ့နော် .4 .5.1 ဆိုတော့အမျိုးမျိုးလာတဲ့အခါမျိုးကြရင်သူရဲ့ 5.1 ဆိုရင်သူကဒီ metal liquid က metal ဖြစ်သွားပြီပေါ့နော်အရေကိုမှတော်တော်လေးပြစ်တဲ့ထဲဖြစ်သွားပြီသူရဲ့အပူချိန်ဆိုရင်လည်းဒီ300 degree ထိရတာတို့အဲ့လိုမျိုးလေးတွေအမျိုးမျိုးအဆက်ဆက်ရှိရပေါ့နော်ဒီမှာ .3 ဆိုဘယ်လောက်ခံတာအဲ့ဒါကိုစိုက်စရာလေးနဲ့ပြပေးမယ်အားလေးလုံမယ်အားလေးပြန်စစ်ပြီးပြီဆိုရင်တော့ကိုယ့်ရဲ့ဆိုင်ငယ်လေးရဲ့အားလေးဖြစ်တာမရှိတော့ပါဘူးကောင်းတော့ပါပြီဟုတ်ပြီနော် okay okay အဲ့ဆိုကိုစိုက်အဲ့ပြတဲ့ဟို binding point လေးကြည့်ပြီးသွားပြီပေါ့နော် binding point လေးကြည့်ပြီးသွားပြီဆိုရင်နောက်ထပ်ဘာဖြစ်နိုင်သေးလဲဆိုတော့ဒီရဲ့ brake စီပူလာပြီဆိုရင်ဘာဖြစ်လဲဆိုတော့ဒီက brake ကတ်တာတွေဖြစ်တယ် brake ပျောက်သွားတာတွေဖြစ်တယ်တချို့ကျတော့ဒီ brake စီရန်ကောင်းတာကြီးတုံးပြီးတော့မှလည်းဥစားမပျောက်ဘူးမဖြစ်ဘူးဆိုရင်ကျတော့ကိုစားပြောလို့အိုးထဲမှာကြီးကြီးများနေတဲ့ခါမျိုးပဲဖြစ်ဒီရဲ့ brake စီမှာလည်းဟိုပေါ့နော်သူက binding point ရှိတယ်အဲ binding point ရောက်သွားတဲ့အချိန်ကျရင်ဆိုရင်သူကဒီစီကပွာလာတဲ့ပုံစံမျိုးပေါ့နော်အဲဆူလာခါမျိုးကျရင် brake တွေမထိန်းနိုင်တာတော့ ABS အုံနဲ့ motor တွေလစ်သွားတာတော့အဲ့လိုမျိုးလေးဖြစ်တတ်ပါတယ်အဲ့တော့ brake စီဆိုရင်တောင်းဒီလမ်းဘေးမှာတွေ့တဲ့စိုင်နေနေဝယ်ပြီးတော့မှဒီဘူးအနီအောင်လေးပေါ့နော်ဒါတော့ market ကိုတိုက်ခိုက်တာမဟုတ်ဘူးပြပေးတာပေါ့နော်ကိုစားကွယ်တန်ကြီးရှိတဲ့ဘိန်းတွေဆိုရင်မသုံးပါနဲ့ဘာလို့လဲ brake ပျောက်သွားတဲ့ခါမျိုးကျရင်ကိုယ်အတွက်အသက်အန္တရာယ်လေးစိုးရင်ရတယ်နောက်တစ်ခုကကြတော့ဒီကိုဆိုင်ရဲ့အတွက်လည်းပစ္စည်းဖို့လမ်းစာအရန်များတယ်ပေါ့နော်အဲ့တော့ brake စီလေးကို Q size သုံးကြပါဟုတ်ပြီနော်အဲ့လေးကိုဆိုင်ပြပြချင်ပါတယ်အဲ့ဒါအားလုံးမင်္ဂလာရှိတော်နေလေးဖြစ်ပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်တတာ